นี่ยหมูมันเลี้ยงง่งาไหนเราปะเนาะงาไหนเรามามาให้ยาทาเราจะเราไม่มาจะเราเบื่อยีเดียวหนึ่งปีได้เองมายีเดียวหนึ่งปีเราทาจีเราเขาได้ไอ้น้าคุยไปยีเดียวปียีเดียวปีเราได้นะเอ้ยเต็มใจเชียร์เต็มวะไอ้เชียร์แบบนั้นเนี่ยนั่นเนี่ยเอาเลยพูดไปเลยพูดไปปีเราไม่ยาวยีเราเช็คเช็มไปไล่แต่ละไล่แต่ละเราหมูเลี้ยงเราไม่ยาวไม่ยาวเราจะเราทักกูเราทักกูกับมันวาร์ไปนะจะเราพันชีทักกูเราพิสิทธิ์ได้เต็มได้เต็มจะเราพอได้เดือนတဲ့တင်နာကတော့မရတော့ဘူး။ဒီကအိမ်မော်မာတင်ပဲဒူးစင်ဒီပါတော့ရောက်လာပြီ။ဒါမရတော့ဘူးဆိုတော့ဘယ်ချင်းတော့ရှိပြဲဆုံး6နာရီခွဲကြွကြလောက်ရှိပြီ။6နာရီ35 40ဝင်ကြလောက်ရှိနေပြီ။ဒါနဲ့ဘယ်လိုပြောမလဲနေလို့လည်းမရတော့ရေများပြီဆိုတော့ကဲရှောင်းတင်းရှောင်းညာရအောင်ပေါ့။ဒါကျွန်တော်မိမတွေခလေးတွေကျွန်တော်ပြောတဲ့ကဲတို့ဆင်းသွားတော့တွားတော့အနောက်ကလိုက်လာမှာပေါ့။ကျွန်တော်လည်းအပေါ်ကနေပြီးတော့ဓာတ်ဘူးယူပြီးတော့အောက်ဆင်းပြီးတော့အိမ်မော်နဲ့အောက်ဆင်းပြီးတော့ကျွန်တော်လည်းလမ်းလျှောက်ဖို့လည်းလောက်ရောအပေါ်ဘက်ကနေဝူးဆိုပြီးတော့အတန်ကြာတာကြာတော့ကျွန်တော်လှည့်ကြည့်လိုက်တော့တခါမမြင်ဘူးဒေတာမျိုးလည်းမကြာဘူးလှည့်ကြည့်လိုက်ဟာဘယ်ဟုတ်မှာဟိုတိုက်စိန်နေရအလုံးလိုက်ကိုပြေးဆင်းလာနေတာလမ်းအမီတော်မှာနဲ့ဟာပြေးကြပေါ့ကျွန်တော်အော်တော့ပေါ့ပြေးကြဆိုပြီးတော့ကျွန်တော်ပြေးပြီကျွန်တော်ပြေးတော့ချုပ်ရလားအာသိမကျင်းနဲ့ချုပ်ကြာတော့လည်းအနောက်ကလိုက်ပြီးတဲ့ဘာဖြစ်လို့ဖြစ်လဲမသိဘူးကျွန်တော်ပိုက်ပြီးတော့ဝင်နေပြေးတက်လာပြီးတော့ဒီမှာလည်းကြည့်လိုက်တော့ဟာဒီမှာဘာမှမရှိတော့ဟာတဲဟုတ်ပလားဘလို့လဲကြောင်လာမျိုးလူကဘယ်လိုပြောတမျိုးပြောကြောင်မှာကြောင်မှာလားဒါကျွန်တော်ကလေးလေးကျွန်တော်လိုက်ရှာကမှာဟာခကလေးလည်းမပါဘူးပေါ့အဲတော်ရီးတော့ပေါ့ဒါကျွန်တော်ပြဒီအိမ်မှာလည်းကျွန်တော်ဒါကျွန်တော်ညှို့ကုန်ခွဲမယ်ဒါကျွန်တော်ပြောနည်းနည်းရှောင်းလိုက်ပေါ့တိတ်မသိကြတွေဘူးပေါ့နော်အေးဟိုဘယ်လိုပြောမလဲစိတ်ချလို့မရတွေဘူးပေါ့အဲ့ဒီပုံမျိုးပြောပြီးတော့မှနဲ့အဲ့ဒါကျွန်တော်ကလေးဦးကခေါ်ပြီးမှနည်းနည်းရှောင်းလိုက်တဲ့ဖြစ်တာကတော့ဒါကျွန်တော်အသက်ကအခုဆိုရင်48နှစ်လောက်ရှိပြီတခါမှတော့ဒီလိုမျိုးလည်းမကြုံဘူးကျွန်တော်ဒီမှာကြာလည်းမကြာဘူးရှိလည်းမရှိဘူးအခုလောလောဆယ်မှာတော်လေအထိတ်တလန်ဖြစ်ကုန်တော့ဗောနော်အခုဒီမှာဖြစ်တာလဲကျွန်တော်အွှေမျိုးတိုင်ဝိုင်းနေတော်တော်များများပါပါတယ်ညီကုံဝန်ခွဲတွေတူဝန်ခွဲလက်ပါတယ်မိတာစုလဲမိတာစုလဲဗောအဲ့ဒါမင်းကပတော်မိုးရွာတဲ့အချိန်ဗောနော်မိုးရွာတော့ဗောနော်ငါလည်းရှင်းပြီးတော့အိမ်ကြီးကနေဗောကြီးတွေလာလို့ကြီးတွေလိုက်ပိတ်ရင်လောက်ရင်လက်အခြေဘက်ကိုကြည့်ရတော့ဒီ highway ကလူတွေကဟိုတယ်ကလူကလေးတွေထွက်ပြေးလို့ဆိုတော့ငါဒီလိုကြည့်ရတာကြည့်လို့မခင်ဘူးမြည်ကြီးကတက်တက်လို့ဆင်းလာတာအဲ့လိုเจอแล้วล้ํามาถั่วจิได้แต่การดิบะอกโลตะกายพุ้ยไว้บามาลุบลงมาแล้วบาไอ้แม่ไอ้แม่ชื่อแล้วหนูไม่ชื่อบาไม่ชื่อแล้วตะแจ๊ดแต่แจ๊ดแต่แจ๊ดแต่มินิ2นาทีไปมาอารมณ์ตะกายก่มมาแล้วตะกายอกโลโคอ้าวอยากโหเลกวนแล้วไปอยากคนน่ะอารมณ์ไอ้แต่มางัดตาเลยเตียวป่ะเลยกูเลยเตียวป่ะเลยมีเลยเนี่ยป่ะเลยกูขึ้นมาแล้วอะแท้มาอารมณ์มาแค่จริงๆจ้าล่ะครับตั้งไปเนี่ยก็ตั้งไปเนี่ยแหละมินิเนี่ยเราไม่ปิดရှင်းရတာ10နာရီမပြည့်ဘူး10နာရီမပြည့်ဘူးပြေးလို့မခင်ဘူးမင်းလည်းပြေးလို့မခင်ဘူးသူကလာလာမြင်တယ်ပဲပြေးတယ်လို့ပြေးလို့မခင်ဘူးအဲ့လိုမြန်လာလာတာပြောချင်တာကတော့ဒီအဲ့ဒါကောင်းကောင်းမွန်ပြန်လုပ်ပေးဖို့ပေါ့နော်နေတိုင်းမှုကောင်းကောင်းမွန်လေးဖြစ်အောင်လည်းအဲ့ဒါဝိုင်းဝန်းကူညီပြီးလုပ်ပေးဖို့အဲ့ဒါပဲပြင်ထပ်มาတယ်အရန်ကိုပြင်ထပ်มาတယ်ကျွန်တော်ရဲ့အသက်26နှစ်ရှိပြီကျွန်တော်ဘဝမှာတခါမှကိုမကြုံဘူးပါဘူးကျွန်တော်တို့ Facebook line နဲ့တောင်းကြည့်ပါတယ်ဟုတ်တယ်များနိုင်ငံမှာမြေပြူတာပါတယ်လေကျွန်တော်တို့ကြည့်နေပါတယ်ဒါပေမဲ့အခုလူမျိုးကြီးတစ်ခါမှကိုမမြင်တွေ့ခဲ့ဘူးတလို့ပါပဲအခုကတစ်ချက်ကလေးနဲ့ကိုသူကတအားကိုမြန်လုံးပြီးမှဘလူမကိုဘာကိုမှကိုအတက်ကိုတော့ကိုလူဖို့တော့ကိုမရလိုက်တဲ့အခြေအနေမျိုးလောက်နဲ့ကြုံဆိုင်သွားပါဖြစ်ပါတယ်သူကအဲ့ဒီတောင်ပြူကြပြီးမှ highway gate မှာရှိတဲ့အလုတ်တမားတွေကချက်ချင်းကြီးအရှိကိုပြေးထွက်သွားတော့ကျွန်တော်ကလည်းအပြီးအရှိကိုပြေးထွက်သွားတဲ့အချိန်မှာချက်ချင်းကြီးပဲသူပြိုကျလာတာဖြစ်ပါတယ်သူပြိုကျလာတဲ့အချိန်မှာကားတွေကိုလည်းတွေးလိုက်ပါတယ်ကားတွေကတစ်ချက်တော့ဝုန်းနှံနဲ့အကုန်လုံးပြိုကျသွားတယ်အဲ့ဒီမှာကျွန်တော်အကိုကလည်းအဲ့ဒီလူတွေမှာပြိုကျနေတဲ့အချိန်မှာပဲသွားဝိုင်းကိုင်းနေဒီနေ့တည်းအထိကိုကျွန်တော်အကိုပဲရှာလို့မတွေ့သေးဘူးအဲ့လိုဖြစ်နေတယ်ပေါ့နော်ကျွန်တော်ရဲ့သူရာ2ယောက်ပါသွားပါတယ်တခါပြူသွားတော့ကျွန်တော်ညီကို1ယောက်ပါပါတယ်ကျွန်တော်ညီ1ယောက်ပါတယ်ကျွန်တော်အကို1ယောက်ပါသွားပါတယ်ကျေဘယ်အနီနာပတ်ဝန်းကျင်မှာလည်းအများအားဖြင့်အသက်တွေဆုံးရှုံးသွားပါပြီ။နော်အိုးမဲအိမ်မဲချမ်းမဲတွေအကုန်လုံးဖြစ်သွားပါပြီ။အဲ့ဒီဟာတွေကိုနိုင်ငံတော်ကနေမှပြန်လည်ပြီးဝိုင်းဝန်းကူညီပြီးမှကျွန်တော်တို့ရက်ခင်းမှာဘယ်လိုပြန်နေခဲ့တယ်လဲ။အဲ့လိုမျိုးစားဖို့နေရေးလေးအဆင်ပြေလာအောင်ပြန်လည်ကူညီပေးပါလို့အထူးပဲကျွန်တော်နေလည်းမေတ္တာရက်ခန့်ခြင်းပါတယ်။